ောက်ထပ်ဆင်ပြိုင်မဲ့နှစ်ယောက်တွဲဆင်ပြိုင်မဲ့ပြိုင်ပွဲဝင်တွေကိုဖိတ်ခေါ်ခြင်းပါတယ်ခင်ဗျာပြိုင်ပွဲဝင်ဒီငယ်ခန့်ထုတ်အောင်နဲ့ဓမ္မငယ်ရိုးတည်ရိုးပဲဖြစ်ပါတယ်မောင်လေးနဲ့ညီမလေးနဲ့မင်္ဂလာပါမင်္ဂလာပါခင်ဗျာကဲအဲ့ဒီဝိစာလေးတွေကတော့ဒါဇက်ဝင်ကန်နဲ့လိုက်အောင်ဝိစာတာကိုကိုတို့တွေ့ရတယ်ဗောနော်အဲ့တော့ဘလို့ဇက်ဝင်ကန်လေးလဲဆိုတော့ပရိသတ်တွေပြောပြပါအောင်ဟုတ်ဟွာညီမလေးတယောက်ကောက်ရထားသည် series တည်းရဗောနော်အကောင်းဆုံးဇက်ဝင်ကန်တစ်ခုဖြစ်တဲ့ဟာကိုကျွန်တော်တို့ရှင်းပြပါပါခင်ဗျာအဲ့တော့ကြိုတင်ပြစမှုဘိုင်းတွေမှာရောအခက်အခဲတွေရှိလားဘလို့ရေကြိုတင်ပြစင်လားလဲဟုတ်ကိုတွန်းထွန်းနဲ့တူအောင်တော့အဝိစာတွေနည်းနည်းဆွတ်ဆုပ်လေးရှားတော်တော်အခက်အခဲပါမလေးအောင်ဟာအဝိစားရေတေးချပေါ့နော်သူအတူအတက်နိုင်ဆုံးတူအောင်လို့တော့ရွေးချယ်ပြီးတော့ character နဲ့လည်းမိအောင်လို့တေးချလေးပြင်ဆင်ထားပါတယ်ဟုတ်ကဲ့အဲညီမလေးဆိုလည်းတော်တော်ပြောင်းသွားရေပေါ့နော်အရင်ကိုတို့မြင်နေကြတိုင်ပွဲတွေမှာစီပိုင်တဲ့ပုံစံနဲ့မတူတော့ဘူးပေါ့နော်လက်နာလေးဆိုညှိုးနေသူတိတ်မမှတ်မိရောဖြစ်တာဟုတ်ပါဟုတ်ပါအဲ့တော့အဲညီလေးတို့ရဲ့စီပိုင်မှုလေးမစတင်ခင်ပါပေါ့နော်ဝူရင်းပြီးတော့ click လေးကိုပြည့်တက်တွေအားလုံးနဲ့အတူတူကိုတို့ကြည့်လိုက်ရအောင်နော်ဟဲ့ဘာဖြစ်လာတာလဲဘာဖြစ်လာလဲဘာဖြစ်လာလဲလို့နေခုလိုမျိုးငိုနေတာကတခါမှမြင်ဘူးလေငောင်းနေငုံဘယ်တော့လုံးဝမပြူလို့လေညီမလေးရဲ့နေဘယ်ကောင်ခုလိုငိုအောင်လုပ်လိုက်ကြလေပြောငောက်ပြောဘယ်သူလိုလုပ်လိုက်ကြလဲလို့သူမတေဟိုလက်ထထားတဲ့မိမရှိတယ်တဲ့ဟမ်ဟာဘာသာဒါဆိုရင်ဒီကောင်ကကညီမလေးကိုမိမရှိရတာနဲ့လာပတ်သက်တာပေါ့啊媽呀來了哎我媽媽來哎我媽媽來搞飄來啊飄了飄了來搞媽媽來搞飄飄媽媽來搞誒到嘴巴對你來不來誒誒離這個咖喱啊咯ဒါကျွန်တော်ရဲ့ဒိုင်တာကြီးကိုသားကြီးရဲ့ရိုက်ကူးထားတဲ့စကားလေးပေါ့နော်အဲ့တော့ဒီနေ့ညီမလေးနဲ့ဟိုဒါပြင်ဆင်မှုပိုင်းမှာလည်းတော်တော်လေးချီးကျူးကြပါတယ်ဖူးရေဒါဘာလို့လဲဆိုတော့ဒီဇက်ဝင်ကောင်တေချာလေးထိလိုက်မှသူတို့နှစ်ယောက်စလုံးရဲ့ဒီဝိထားရဲ့ဝိစားရဲ့ဒီကာလာလေးပါစင်နေပြီးတော့တော်တော်လေးတူတာကိုတွေ့ရတယ်ဗောနော်ညီမလေးအင်ကြီးဆိုလဲအပွင့်နေရစားတော်တော်စင်နေနော်မသူမှုတွေဝင်နေဒီမှာတကယ်မှုရအောင်ဝင်သေးပြီဗောနော်ကဲအဲ့ဒါဆိုတော့အကိုတို့အများကြီးတော့ပြောမနေတော့ပါဘူးနော်ဒီလေးတို့ရဲ့လုဆောင်မှုပရိသတ်တွေအားလုံးနဲ့အတူတူအကိုတို့အားပေးလိုက်တော့မယ်နော်အကောင်းဆုံးရှင်ပြန်တယ်ဗောနော်3 2 1 Ash Hey你们的嘿嘿旁边哪里旁边哪里旁边哪里那不然那谁把我扔你了你们的顾着旁边哪里旁边哪里旁边哪里我可以你们的小小的你们的我没有他们没有压力了你顾着用我的卡门比不理那我你别忘了我的不能没这么的你有毛不看我的别别那我不要那不要不要你敢不站你敢不站你就留下来了哎不要不要哎哈喇哎哈喇哎哦哦哦家族我告诉你要把你带来ဒီရပါတော့ဟိုမှာ
လောက်စလုံးတွေပိုင်းတော့ထွက်ကြတာကောင်းမထူတာကန်ကောင်းဟုတ်ပါဆက်ဆက်ပြီးတော့မှလောက်စလုံးအိတ်တွေပါဝင်လောက်စလုံးတွေမှာပြစ်မလားဘူးအဲ့တော့အဲဒီရွာမှုလေးရအောင်ပါဒီအိတ်ထဲမှာပါတခါလေလောက်လေးရောနော်တဲ့ဒါတေချာပြင်စင်လာတော့တေချာပြင်စင်လာတာပေါ့နော်ဒီသူတို့ရဲ့ပြင်စင်မှုပိုင်းကိုတော့တကယ်ကိုချီးကျူးအောင်ပါပေါ့နော်အဲ့တော့ရေတော့ဒါတကြီးရဲ့စကားတန်လေးတွေကိုတို့နားထောင်ကြည့်လိုက်အောင်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒီဇဝင်ကန်လေးကမမတ်ရရပါပဲဇဝင်ကန်ရပြီးတော့မူးထိတ်တာမိညောင်ရောအောင်ပြီးတော့ဆရာဝန်ခေါ်ပြီးစေးထုတ်တပတ်လောက်နားလဲရပါတော့เนาะဆိုတော့အဲ့ပြုတ်ကြတဲ့အချိန်ပါပေါ့เนาะဆိုတော့တမီးမျောလုံးမှုတွေကောင်းပါလေเนาะအဲအသေးစိတ်အကြံပေးချင်တာလေးကိုကိုသားကြီး reset ကြလို့ရှင်ပြောမယ်เนาะပြောချင်တာလေးရှိရဲ့အခုလောလောဆယ်ပြောချင်တာတော့နှစ်ယောက်လုံးတော်တယ်ကောင်းတယ်ဒါပေမဲ့အကြံပေးချင်တာလေးရှိရဲ့เนาะโอเคနောက်တစ်ဆင့်တက်လန်းနိုင်ပါစေလို့ကျေးဇူးပါဒီမလေးလည်းအရောက်ရဟိုသေးပါပြန်ပြကြည့်ပါတော့ဒီကြောင့်ပါအယူရပါရောတောက်သေးရလားโอเคပါဒါပါပြည့်เนาะအကောင်းဆုံးကြိုးစားတော့တဲ့အတွက်နောက်တစ်ဆင့်ကိုတက်လန်းနိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာပြည့်စုံနေပါစေ